လုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ပေါ်အင်ကွန်အဘာနေဖြစ်ပါတယ်ကျွန်တော်ရဲ့မိုးရစာတီးလေးကတော့ကချင်ပြည်နယ်ဗမာမြို့ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ခုလောလောဆယ်မှာပူတာအိုကောင်ထောင်ရက်ကွက်ခနစ်မှာမိဘတွေရဲ့အလုပ်ကိစ္စကြောင့်ကျွန်တော်အခြေချလာတာနည်းနည်းလောက်ရှိလာပါပြီကျွန်တော်တို့ဒီမတ်လ19ရက်နေ့ကနေ26ရက်နေ့အထိလူငယ်တွေအတွက်တင်တန်းဆိုပြီးမှဖွင့်လှစ်ပေးခဲ့ပါတယ်ကျန်းချက်လေးကတော့ရှင်မာတေဦးအခန်းကြီး9အခန်းငယ်14 you are the light of the world တင်ဟာကမ္ဘာလောကကြီးအလင်းဖြစ်တယ်ဆိုတော့ကျန်းချက်လေးနဲ့အငြင်းဖွင့်လှစ်ပေးခဲ့ပါတယ်ကျွန်တော်တို့ဒီ miss နဲ့ Mr. ကိုလည်းဒီတင်တန်းအတော်တင်မှာပဲကျင်းပပေးခဲ့ပါတယ်ဒီတင်တန်းအတော်တင်မှာဒီ miss နဲ့ Mr. competition ကိုပြုလုပ်ပေးခဲ့တဲ့အကြီးအကဲတွေအတိကအဖြစ်ကျွန်တော်တို့ပူတာအိုဘုံတော်ကြီးကျောင်းထိုင်ကျွန်တော်တို့ရဲ့ father ဂျွန်ဖုန်ရှောင်းထဲကိုလည်းကျေးဇူးအထူးတင်ရှိပါတယ်လို့ပြောကြချင်ပါတယ်ပြီးရင်ကျွန်တော်တို့ဒီပြန်ပွဲမှာတင်ငယ်ချင်းလည်းအများကြီးကျွန်တော်တို့ရှင်မြန်ခဲ့ပါတယ်ဒါပေမဲ့တချို့တင်ငယ်ချင်းတွေကကြတော့ပြုတ်တော့ကြပါဘောနော်ဒါပေမဲ့တင်ငယ်ချင်းတွေအားလုံးကလည်းအရန်တော်ကြပါတယ်ဆက်လက်ပြီးမှစိတ်တမကြပါနဲ့ပေါ့ဆက်လက်ပြီးမှစူးစမ်းတော့ပါကျွန်တော်တို့မှာစူးစမ်းပိုင်ခွင့်အခြေအနေအများကြီးရှိပါသေးတယ်လို့ပြီးကျွန်တော်ကလည်းဆက်ပြီးမှဒီလိုပြန်ပွဲတွေရှိလို့ရှိရင်ဆက်လက်ပြီးမှပါဝင်တော့မှာပါလို့ရှင်ပြန်တော့မယ်ကျွန်တော်လည်းဆက်လက်ပြီးမှစူးစမ်းတော့မှာပါလို့ပြီးရင်ကျွန်တော်ဒီပြန်ပွဲမှာဒီလိုပထမရလိမ့်မယ်လို့ကျွန်တော်လည်းမထင်ထားပါဘူးဒါလည်းဖျားသခင်ရဲ့အလိုတော်အတိုင်းပေါ့ဖျားသခင်ရဲ့ဂုဏ်ကျေးဇူးအများကြီးပါတာကြောင့်ဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီလိုမျိုးပြန်ပွဲတဲ့တစ်ခါမှလည်းမပြန်ဘူးပေါ့ဒါကျွန်တော်ရဲ့ပထမဦးဆုံးပြန်ပွဲပဲဖြစ်ပါတယ်ဒီလိုမျိုးပြန်ပွဲမှာဒီလိုမျိုးပထမဆိုရတော့ကျွန်တော်အရင်လဲပျော်ပါတယ်ပြီးရင်စိတ်လည်းအရင်လှုပ်ရှားပါတယ်လို့အားလုံးကိုဆုတင်ပါတယ်အားလုံးမင်္ဂလာပါရှင်ကျမနာမည်ကတော့မာရီယာဂျန်ငိုင်လို့ခေါ်ပါတယ်ကျမကတော့ဘူတာအိုလို့ဆိုရက်ခွဲတုံးမှနေထိုင်ပါတယ်ကျမအခုလိုနေရာဒီလူငယ်တင်တက်ခွေရတဲ့အတွက်လည်းဖျားရှင်ကိုကျေးဇူးတင်ပါတယ်အခုဒီလူငယ်တင်မှာပူချပေးတဲ့ဆရာဆရာမများကိုလည်းကျေးဇူးတင်ပါတယ်ဒီလူငယ်တင်တက်ချင်းအဖြစ်ပညာဗဟုသုတတွေအများကြီးကိုရရှိခဲ့ပါတယ်တရွာလာတဲ့တင်ငယ်ချင်းတွေနဲ့လည်းတွေ့ခွေရတဲ့အတွက်အယံကိုဝမ်းတာမိပါတယ်ကျမအခုလူ miss ပြေပွဲမှာပထမရသွားလေကျမမမျောလင့်ပါဘူးเนาะအခုရသွားတဲ့အတွက်လည်းဖျားရှင်ကိုကျေးဇူးတင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်